အဂရိလိုက်စားမှုဟာမြမလူအဖွဲ့အစည်းမှာနက်နက်ရှိုင်းရှိုင်းအမြစ်တွယ်နေပြီးအလွန်တရာရှုပ်ထွေးတဲ့ပြဿနာတစ်ရပ်ဖြစ်တဲ့အတွေ့ဆေးမီတို့နဲ့ကုစားလို့မရပဲရေတို့ရေရှေမဟာဗျူဟာများချမှတ်ပြီးစနစ်တကျဂရင်တွေဖြရှင်းရမှာဖြစ်တဲ့အကြောင်းဆွေးနွေးလိုပါတယ်အဂရိလိုက်အဂရိလိုက်စားမှုဆိုတဲ့ပြဿနာရဲ့နောက်ကွယ်မှာနိုင်ငံရေးစီးပွားရေး လူမှုရေးနဲ့ယဉ်ကျေးမှုဆိုတဲ့အစိတ်ပိုင်းတွေပါဝင်နေပြီးလူတူးချင်းစီနဲ့လူအဖွဲ့အစည်းတစ်ခုလုံးရဲ့တံပေါ်ထားမှုမှားရွေးနေတဲ့အပေါ်မှာမှားရွေးတဲ့လောက်ဆောင်မှုတွေနဲ့ကျွန်တော်တို့လူတိုင်းဝိုင်းမှာအယိုးဆွဲနေတဲ့ယဉ်ကျေးမှုအဖြစ်ခိုင်ခိုင်မာမာရှိနေတာကိုစိတ်မကောင်းစရာတွေးရှိနေရပါတယ်။အခရီးလိုက်စားမှုမြင့်မားနေခြင်းဟာပြည်ရင်းပြည်ပယဉ်နှမြုံနှံမှုတွေကိုအယုံကြည်ကင်းမဲ့စေတာကြောင့်စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုနှောင့်နှေးစေပြီးနိုင်ငံသားချင်းချင်းကြားမှာလည်း ဝင်ငွေကကွာဟမှုတွေများနေတာကြောင့်လူမှုရေးမတည်ငြိမ်မှုကိုလည်းဖြစ်စေနိုင်ပါတယ်။အာဂရိလိုက်စားမှုဆိုတဲ့မှားယွင်းတဲ့ယဉ်ကျေးမှုတရကူအာဂရိကင်းစင်တဲ့လောက်ဆောင်ချက်တွေနဲ့အစာထုတ်ဖို့ပထမအဦးဆုံးလုံအပ်ချက်ကတော့အာဂရိတရားအမှန်တကယ်ကင်းစင်လို့တဲ့အစိုးရတရားဖြစ်တည်ခြင်းနဲ့ထိရောက်စွာဥဆောင်မှုပေးခြင်းပဲဖြစ်ပါလေရှင်။နံပါတ်1အချက်အနေနဲ့မြန်မာနိုင်ငံဟာ United Nations Convention on Anti-Corruption UNCAC လိ UM ုခေါ်တဲ့ကဗာကူလာသမကအချင်းပြက်ချဆားမှုတိုက်ဖြည့်ရေးပြည်ညင်စာတမ်းကို2012ခုနှစ်ဒီဇင်ဘာလ20ရည်နှစ်မှလက်မှတ်ရေးထိုးခဲ့ပါတယ် UNCAC မှာတဏိုင်ကန်ခြင်းအလိုက်အာဂရီလိုက်ဆားမှုโจတင်ကာွယ်တဲ့အစီအမံများထားရှိမှုအာဂရီနှိမ်နင်းရေးနဲ့စိုင်းနဲ့ဥပဒေများပြည်စုံမှုနဲ့အသက်ဝင်မှုနိုင်ငံတကာပူးပေါင်းဆောင်ရွက်မှုပိုင်းဆိုင်မှုများပြောင်းလဲရယူခြင်းဤပညာအထောက်ပံ့ပေးမှုနဲ့သတင်းချက်လက်များဖလှယ်ခြင်းတို့ပါဝင်ပါတယ် မြန်မာနိုင်ငံဟာဒေတာတွေနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံဒေတာပြင်ပဘရွန်ဒီနိုင်ငံတွေနဲ့အတူကုလသမဂ္ဂရဲ့နည်းပညာအကူအညီနဲ့မိမိတို့နိုင်ငံရဲ့အာဂရိတိုက်ဖျက်မှုအခြေအနေကိုကိုယ်တိုင်စမ်းစစ်လေ့လာနေတာပထမ၄နှစ်အတွင်းမှာကြာရောက်နေပါတယ် UNCAC ရဲ့အင်တာနက်ဆာမျက်နှာမှာမြန်မာနိုင်ငံအနေနဲ့မိမိကိုယ်မိမိစမ်းစစ်တဲ့မေကွန်218ခုဖြည့်ထားတာကိုလည်းလေ့လာတွေ့ရှိနိုင်ပါတယ် ဒီလိုဖြေချဋ္ဌချက်တွေရှိနေပေမဲ့လည်းတကယ်မြေပြင်အခြေအနေမှာတော့ထူးခြားတိုးတက်မှုကိုမတွေ့ရသေးပါဘူးရှင်။ဒီလိုဖြေချချက်များဟာဝိဉာဉ်တန်းချီတာဝန်အရစာရွက်ပေါ်မှာသာတင်မဟုတ်ဘဲသက်ဆိုင်ရာတာဝန်ရှိတဲ့အဖွဲ့အစည်းဝင်တွေကအမှန်တကယ်အာဂတိလိုက်စားအာဂတိတိုက်ဖြတ်ရေးကိုအောင်မြင်ခြင်းနဲ့စိတ်စေတနာအပြည့်အဝနဲ့ရည်ရွယ်ချက်ရည်ရွယ်တဲ့ရလ့များအမှန်တကယ်ရနိုင်တဲ့ ကင်တွယ်ဖြစ်ရှင်းဆောင်ရွက်ခြင်းများကိုလက်တွေ့ဆောင်ရွက်ကြမှသာအာဂရီတိုက်ဖြတ်ရေးအကောင်အထည်ဖော်မှုအမှန်တကယ်တိုးတက်အောင်မြင်နိုင်မှာဖြစ်တဲ့အကြောင်းလေးလေးနက်နက်ပြောကြားလိုပါတယ်ရှင်။ဒါကြောင့်မို့လို့အခုအချိန်ဟာ2012ခုနှစ်ကစတင်ခဲ့တဲ့အာဂရီလိုက်စားမှုတိုက်ဖြတ်ခြင်းနဲ့ပတ်သက်တဲ့ဆောင်ရွက်ချက်တွေကိုအချိန်အဟုန်မြင့်ပြီးတည်တည်ရောက်ရောက်ဆောင်ရွက်တဲ့အချိန်ဖြစ်ကြောင်းအထူးပြောကြားလိုပါရစေ။ UNCAC နဲ့ပတ်သက်တဲ့လုပ်ငန်းဆောင်ရွက်မှုတွေကိုလက်ရှိဖြစ်ပေါ်နေတဲ့ နိုင်ငံရေးလူမှုရေးစီးပွားရေးပြောင်းလဲမှုတွေเนี่ยအံဝင်ခွင်ကျဖြစ်အောင်ပုံစံချပြီးအာခရီနှိမ့်ရင်းရယ်ဆိုင်ရာဥပဒေများတည်တည်တားတာအသက်ဝင်အောင်ဆောင်ရွက်ချင်းအားဖြင့်ရလတ်ကိုအခြေခံတဲ့ချင်းကပ်မှုတွေနဲ့အကောင့်ထယ်ပေါ်တင်ကြောင်တိုက်တွန်းဆွေးနွေးလို့ပါတယ်ရှင်။နံပါတ်3အချက်အနေနဲ့ဒီမိုကရေစီဖော်ဆောင်မှုရဲ့အသက်ဖြစ်တဲ့အာဏာ300%သွေးသွဲခြင်းဖြစ်ပါတယ်။ဥပဒေပြုရေးမန္တိုင်ဖြစ်တဲ့လွှတ်တော်ဟာ ဥပရေများကိုတိုင်းပြည်နဲ့လူမျိုးအစုကိုရေရှीဆောင်ခြင်းနိုင်တဲ့ခင်းနဲ့လျော်ညီတဲ့တရားတဲ့ဥပရေတွေဖြစ်ဖို့ပြင်ဆင်ရန်တာဝန်ရှိပါတယ်။တရားဥပရေများကိုမှန်မှန်ကန်ကန်အတည်ပဲဖော်ပြီးထိတိယောက်ရောက်အကောင့်ထဲဖော်ဖို့ကတော့အုပ်ချုပ်ရေးမန္တန်ကတာဝန်ယူရပါတယ်။မှန်မှန်ကန်နဲ့ဖြစ်စဉ်တွေနဲ့မှတရားမှုများကိုဖော်ထုတ်ရင်းယူပြီးအမှန်တရားဖော်ဆောင်ဖို့တရားစီရင်ရေးမန္တန်ကတာဝန်ယူရပါတယ်။ဒီမိုကရေစီစနစ်များမှာအာဏာ၃ယက်ခွဲဝေသွဲချင်းဟာ အကြရိကင်းစင်တဲ့ဒီမိုကရေစီစနစ်ရေရှီတည်ရအောင်အကောင့်ထည့်ဖို့အချင်းချင်းအပြန်အလှန်ထိန်းကျောင်းထားတဲ့၃ချောင်းတော့ねတူပါရဲ့ရှင်အဲ့ဒီ၃ချောင်းတော့မှာတစ်ချောင်းချင်းလဲရင်ကြမ်းတဲ့၂ချောင်းလဲလိုက်လဲတာဖြစ်တဲ့အတွေ့လက်ရှိအစိုးရလက်ထက်မှာတဲမှတ်တဲ့တရားစီရင်ရေးပေါ်ပေါက်ဖို့တရားစီရင်ရေးကဏ္ဍပြုတ်ပြင်ပြောင်းလဲရတော့မယ်အချိန်ဖြစ်တယ်လို့အထူးပြုပြောကြားလိုပါတယ်ရှင်ဥက္ကဋ္ဌကြီးရှင် အချို့အဖြစ်ပြောရလို့ရှိရင်အာဂရိ short chat ရေးကိုအမှန်တကယ်ဆောင်ရွက်ခြင်းနဲ့ဆိတ်ရှိတဲ့အစိုးရနဲ့ထီးထီးရောက်ရောက်အကောင့်ထဲပေါထနိုင်မဲ့ရန်တရားပေါ်ဆောင်ဖို့နဲ့သက်ဆိုင်ရာအစိုးရဌာနများကပြည်သူအရဖက်လူအဖွဲ့အစည်းတတိယမီဒီယာကဏ္ဍတို့နဲ့တဲ့ညီလက်ညီလက်တွဲလှုပ်ဆောင်သွားဖို့နဲ့တဲ့မှတ်တဲ့တရားစီရင်ရေးမန္တိုင်ပေါ်ပေါက်လာဖို့တရားစီရင်ရေးကဏ္ဍပြုပြင်ပြောင်းလဲရန်အချိန်ဖြစ်တဲ့အကြောင်းတိုက်တွန်းရင်း ဒေါက်တာသက်ဝင်းရဲ့အဆူကိုအလေးနဲ့ထောက်ခံရင်ဤကုံချုံအပ်ပါတယ်ရှင်။ယေစုတင်ပါတယ်ရှင်။